ားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအာကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဥရောပနဲ့ England Premier League ပါဝင် European Football ဘောလုံးပြိုင်သက်တွေနောက်မြန်မာနိုင်ငံကကြီးတဲ့ဘောလုံးပြိုင်သက်တွေကဘာရကြီးတဲ့ပြိုင်သက်တွေအားလုံးအတွက်သတင်းကောင်းတစ်ခုကြားရပါပြီအဲ့ဒါကတော့လာမယ့်အောက်တိုဘာ3ရက်နေ့မှာအာဆနယ်အသင်းကသူတို့ရဲ့အိမ်ခွင်းမှာ Sheffield United နဲ့ကစားမယ့်ပွဲမှာ Premier League ပြိုင်သက်တွေပါဝင်ခွင့်ရဖို့ကိုကလပ်သင်းဘက်က announce လုပ်ထားပြီးပြောချင်တာကအခုဒီကနေ့ပဲအာဆနယ်အသင်းရဲ့ website မှာကြေညာထားတာကအာဆနယ်ဟာအောက်တိုဘာ3ရက်နေ့မှာ Sheffield United နဲ့ Emirates Queen ကပွဲကိုပြိုင်သက်တွေကိုခွင့်ပြုမယ်လို့ဆိုထားပါတယ် Government ကသတ်မှတ်ထားတဲ့ guideline တွေအတိုင်းသူတို့ခွင့်ပြုမှာပါပိတ်တဘလောက်တိုင်းတာထီခွင့်ပြုမယ်ဆိုတော့မသိဘူးဒါပေမဲ့သိကြတော့ခါတိုင်းလိုပိတ်တ6000ဆန့်ရင်အိမ်ကွင်းပိတ်တ5000ကျော်ထီလက်မှတ်ရောင်းချမှုကိုရပ်မှာပါတတ်မှတ်ချက်ကန့်သက်တဲ့ရေတွက်နဲ့သူတို့လက်မှတ်ရောင်းချဖို့ထီအခုကြေညာထားတယ်ဗျဆိုတော့ဘောလုံးပိတ်တ်တွေကဒါကိုကြီးချင်းအပြင်ဥရောပမှာရောပရီးမီယာလိအထူးသဖြင့်ဘောလုံးပွဲတွေမှာပိတ်တ်တွေပြန်မြင်ရတော့မယ်ဆိုတော့အာစနယ်ကထုတ်ပြန်ထားတဲ့အခု statement တစ်ခုမှာတကယ်လို့ဒီအောက်တိုဘာ3ရက်နေ့မှာ government ကလည်း approve ဖြစ်ဖို့သူတို့စောင့်နေတယ်ဒါပေမဲ့ government approve ဖြစ်လိမ့်မယ်လို့သူတို့ကလည်းယုံကြည်တဲ့အခါမှာပရိသတ်တွေကိုသူတို့ announce လုပ်လိုက်တယ်ဆိုတော့အခု Arsenal ဘက်ကကြေညာထားတဲ့အထက်မှာပရိသတ်တွေကိုအောက်တိုဘာ3ရက်နေ့ Sheffield United နဲ့ပွဲမှာ membership နှစ်ခုကိုအဓိကခွင့်ပြုမယ်ကျွန်တော်ကင်ထားတာက red membership လို့ခေါ်တဲ့အနီရောင်ကပ်ပြားလေးဒါပေမဲ့ကျွန်တော်ရဲ့အထက်မှာ3000လောက်မြင့်တဲ့ membership တွေပေါ့ gold membership ရဲ့ platinum membership ရဲ့အဲ့နှစ်ခုက Sheffield United နဲ့ကံမဲ့ပွဲစဉ်အတွက်ကိုသူတို့လက်မှတ်တွေကိုကန့်သက်ချက်နဲ့သူတို့ရရှိမယ်ဆိုလိုတာကပေးသက်6000ဆက်ရင်30ရာခိုင်နှုန်းဆိုရင်ပေးသက်2000လောက်သူတို့maybe 1000ကျွဲ5000 6000လည်းဖြစ်နိုင်တာပဲဒါအ ਨੇ ဆုံးတော့ပြိတ်သက်ဝင်ခွင့်ရပြီဆိုတဲ့ကပရီးမီယာလိမှာဘလုံးပွဲတွေမှာပြိတ်သက်တွေမြင်ရတော့မယ်တခြားကလပ်တွေလည်းဒီတိုင်းပဲဖြစ်မှာကလပ်သစ်တသင်းကစကြည့်ကြပြီဆိုရင်ခြားကလပ်တွေကလည်းစမှာဒါပေမဲ့အာဆနယ်ကဒီသတင်းကိုအစိုးကြီးတဲ့ကထုတ်ပြန်ထားပြီးသားဒါပေမဲ့ confirm မဖြစ်သေးဘူးအခုလောလောဆယ်မှာတော့ကလပ်ဘက်ကစပြီးတော့ announcement လုပ်တယ်နောက်တစ်ခုကစနေနေ့တုန်းက Chelsea နဲ့ Brighton တို့ကန်တဲ့ပွဲမှာလည်းပြိတ်သက် 2500 ဝင်ကြည့်ခဲ့တာကိုကြည့်ပြီးတော့အစိုးရဘက်ကအဲ့ပွဲမှာလည်းတွားခဲ့တဲ့ system တွေပြီးတော့စီကန်တွေကိုသဘောကျပုံရတယ်ဒါကြောင့်ဒီပရီးမီယာလိပွဲတွေကိုပြန်ပြီးခွင့်ပြုပေးဖို့တော်တော်လေးကိုနှီးဆက်သွားပါတယ်နောက်ပြောင်းရွှေ့တွေဘက်ကိုကြည့်ရင်ဘာဆိုနာကနေထွက်ခွာဖို့တေချာနေတဲ့လူးဝီဆွာရက်စ်ကိုဂျူဗန်တက်စ်ရဲ့ legend ကွင်းလည်ကစားမဖြစ်တဲ့မာကီစီယိုကဟင့်ပေးလိုက်ပြီးသူကတေချာတာတော့သူကဂျူဗန်တက်စ်ကိုဒီဆွာရက်စ်တေချာပေါက်ပြောင်းတော့မယ်ဆိုတဲ့သဘောမျိုးပြမာကီစီယိုကတော့ welcome September ဘာညာဆိုပြီးသူကကြေညာထားတယ်ပြီးတော့မှလူးဝီဆွာရက်စ်ဆိုပြီး mention လုပ်ထားတယ်ဒါကိုကြည့်ချင်းအပြင်သူ့ရဲ့ Instagram မှာကြေညာလိုက်တဲ့ကြောင့်လူးဝီဆွာရက်စ်တယောက်ဂျူဗန်တက်စ်ကိုရောက်ဖို့များသွားပြီးတော့ခရစ်စတီယာနိုရိုနယ်ဒိုရဲ့ပေါ်လိုဒီဘာလာနဲ့လူးဝီဆွာရက်စ်ရဲ့တိုက်စစ်အတွဲကိုတွေ့ရတော့မှာပါဆိုတော့လူးဝီဆွာရက်စ်အတွက်လည်း MSN နဲ့သူဘယ်လိုပြောမလဲကဘာကြော်ခဲ့သလိုနောက်ထပ်တိုက်စစ်အတွဲနဲ့သူထပ်ပြီးတွေ့ရဖို့ရှိပါတယ်။နောက် CDA ကပွဲစဉ် feature တွေကိုထုတ်ပြန်လိုက်ပါပြီ။ပွဲစဉ်တွေကိုတော့လာမယ့် September 20ရက်နေ့မှာစကန်မှာပါ။မေလ23ရက်နေ့2021မှာကုန်မယ်။ဆိုတော့ Italy CDA ပွဲစဉ်တွေကိုကြီးညာတဲ့အခါမှာ90 champion Juventus က Sampdoria အသင်းကိုအိမ်ကွင်းမှာအခံကစားရမှာဖြစ်ပြီးတော့တစ်ဖက်မှာ Inter Milan က Benevento ဆိုတဲ့အသင်းကိုအဝေးကွင်းတွားကန်ရမယ်၄ရတဲ့ Lazio ကအဆင့်3ရတဲ့ Atalanta နဲ့ကန်ရမယ် Parma နဲ့ Napoli ကန်ရမယ် AC Milan အသင်းကလည်း Bologna နဲ့ကန်ရမယ်ဆိုတော့ပွဲစဉ်တွေကတော့ကြီးကောင်းပြီး CDA ပွဲစဉ်တွေလည်း Premier League စပြီးနောက်တစ်ပတ်မှာပြန်စဖို့ရှိပါတယ်ဆိုတော့ဒါ England Premier League ကဘယ်လိုပြောမလဲပွဲစဉ်တွေစတော့မှာဖြစ်လို့ CDA ကတော့တစ်ပတ်အကြာမှာစတင်မှာဖြစ်လို့ပရိသတ်တို့တော်တကယ်ကိုပွဲချီးပွဲကောင်းတွေကိုကြည့်ရမှာပါနောက်တစ်ခုကတော့အရန်ကိုဟောဖြစ်နေတဲ့အပြောင်းရွှေ့ဖြစ်တဲ့လီယိုမက်ဆီအပြောင်းရွှေ့မှာဘာဆိုနာမျိုးကိုမက်ဆီရဲ့အဖေဂျူနီယာဟိုဂေမက်ဆီနဲ့မန်ချက်စတာစီးတီးရဲ့အားကစားဒရိုက်တာ2ယောက်စလုံးရောက်လာခဲ့ပြီးသွားပြီလေစိမ့်မှာမေးထားတဲ့မေးခွန်းတွေအရာသတင်းတောက်တွေကမေးထားတာမက်ဆီရဲ့အနေထားနဲ့ဘယ်လိုရှိလဲဆိုသူ့ရဲ့သားဖြစ်သူဟာဘာဆိုနာအသင်းမှာဆက်ရှိဖို့အရန်ကိုခတ်ခဲသွားပြီးမန်ချက်စတာစီးတီးကိုပြောင်းမယ်လို့တော့မပြောထားဘူးဖက်ဂွာဒီယိုလာနဲ့တွေ့မယ်ဆိုတာလဲတွေ့ခဲ့တယ်ဆိုတာလဲငင်းဆန်ထားပေမဲ့ဘာဆိုနာမှာလုံးဝကိုဆက်ရှိဖို့မသေးကြတော့ဘူးအရန်ကိုခတ်ခဲသွားတယ်ဆိုပြီးသူကတော့ပြောထားတယ်ဘာဆိုနာအသင်းနဲ့သူ့ရဲ့ကြားမှာသဘောတူညီမှုတစ်ခုလောက်ရဖို့ကြိုးပမ်းနေတယ်မန်ချက်စတာစီးတီးဘက်ကလည်းငွေပုံအောဖို့တုံးနေတဲ့အချိန်မှာတကယ်လို့များအဲ့အစည်းအဝေးမှာတွေ့ဆုံမှုမှာအောင်မြင်ခဲ့ရင်သူတို့အနေနဲ့တခါတည်းခေါ်နိုင်ဖို့တခါတည်းကြိုးပမ်းမှုတွေသူတို့လုပ်ချင်ပုံရတယ်ဒါကြောင့်မန်စီးတီးရဲ့အားကစားဒရိုက်တာဖြစ်သူကိုယ်တိုင်လည်းလိုက်သွားတာပါနောက်အသလက်တီကိုမက်ဒရစ်အသင်းကတော့ဂီတာဖေးအသင်းရဲ့နောက်ခံလူအိုလီဗာပေါ့အိုလီဗာကအခုလက်ရှိမှာ
เบนเอาคันลูพีกซานี่เดอะแต่เราดีกว่ามาช่วยมากาเบนเอาคันลูพีดีกาซาร์ดากาโลดีที่เอาเทกซาร์ดาแต่ก็โลดีดามาตัวจะแทนยาตัวบางอย่างส่วนตัวด้วยไต่เป็ดตัวไหนเนี่ยนิทาเจ้าที่โลดีเนี่ยมาคาวาโลไหนเนี่ยตุเนียกุเลปุชโลไหนเนี่ยซามาเตียวนั่นแสดงเนบเชียที่กีดาฟีเบนเอาคันลูโอลิวาโกคอลไลเดียน้าเรียมาช่วยติงเย่ที่ลุงเอกซามาเลมาโกเอสเซนซิโอกาคูเลเจงเวมาดูแดงยาเปียนยาตัวโลเป็นเลวิสเองที่ยังนิชินีบัวเรกุนนกทว่าตัวบีวิเอปะกะดีกับเจตนาค่ะเอสเซนซิโอฮาก้าวลาบีก้าวลาบีส่วนอินจูรีขนาดนับเพียงในเจตนาแบบยังไงบีโรดเกะคุณภาพเปลี่ยนเพียงเป็นมาโกเอสเซนซิโอกะดาวโชกุอินจูรีเพียงในทางตัวโดเลตุยเอกสามาบัวกุเชนตันนี่นะบอกคุณรู้ไหมตัวเนเน่บลาวที่นายามะบลูไดด้าที่ชิมเลสุรากุโรมาดีเดบูทำให้เรียลมาดริดเด้งการ์โรมาจากกินทบอย่างจีนยาตัวไม่หลบย่อทาร์เรเรียกอาคูฮามัสโรดริกเกอร์เลทวบีดานิสซาไวโอเลทวบีคูโบเลทวบีมาดีโอดิกาเย่ปียงชูโกเลตุรุมาจากกินส่งเพียงไม่หลบย่อทาร์เรดิจาร์มาเรียลมันนั้นดาวเทอปียงชูงาต้องยาวลากุเลตุรุทัตทบุสินซาทาร์เรมาริอานูดิอาสบานยากระมาเรอาลูกเรียลไปกับเชนทบีโดลูกาลาซาเรกุตุรุเซปิเอาลูกนี้นะท่าและชีนิทายาเรียลมาดริดเย่ปียงชูกาเลทวดีเนอติกาตุยาบาเดดิฟาบริซิโอเยสุยาลิบาบูติงกาบายมิวนิกเกอร์เควินเลกามาทิอาโกเอคันทราโกซาตินปุชลุลาบิโลเปียวเทียอดีกากาฟิแนลดันฮาบาร์เซโลนาเนอกรีเมนต์ยาดวาเรปาร์เซเนอกรีเมนต์ยาดวาเรโลบิตะเดนทั่วลาเดเฉยมาซาบิโรลิบาบูกาตะพัดมาบายมิวนิกเกอร์เอคันทราโกซาบิขอบูลงนี่เดลัดลอเฉยนี่ยารอลิบาบูเบกาบายมิวนิกเนออฟฟิเชียลลี่ยาซวนเนมูมะชีเดเบเมกิเปนเทสซาบิโรฟอร์เมบิดเดบายซาโลโบเปียซินเนบิเปียวทาเรยูไนเต็ดกาโรลิบาบูเซอซาเนเฉยตะพัดมาตรุกาเอเจนต์ผิดดูกาตะเซซัดตั่วบิโรโจบ้านนี่เดลุพบบายเอ็นเทงโก้สัตว์ทาจิมาชีบูโลเบตัวพบยาทาร์เร่น้าวลิบาบูเทงก้าบาเจวันไทยเลติสโอบิโรเนเมจีนี่เดซัลเตียน้าวคันลูอาจาโบดิกซามาก้าซัลเตมาติเกโก้ชีสวันพยานี่เดวันไทยเลติเนเนลิบาบูก้าตุรุเย่วันไทยเนตูตัวกิซาบูเดตูโคจินเนสโรลิบาบูเนเนดิซัลเตียน้าวคันลูโคบูจูบานี่เดบาจังเลสโรซัลเตียบก้าไอกิซามาลีกูตายองทุกเฮียนตุนยามาซาทูโบเชนเดฟิโซเดไบรท์เดียนน้าวคันลูโก้โคบูตบอดุนิมูยาทาบีไบรท์เดียนน้าวคันลูตายองลายินเตจาร์เร่ลิบาบูเลยมาที่มาเป็นเนดิกซามาเลยชอบตัวไหนเนี่ยนารุกาโร่หูลิบาบูกาเป็นลุงเอกซามาเลวิลเลียมบ์สกุลเนียบเอชีเดไอกซามาเลโก้ปีเกเรียดงการโร่ออตันลีมาอ่างชาทายกาหูลิบาบูกาตู้โก้ซาจูโชว์ไลบีเปียวคุณเราจะรู้จริงเนี่ยจากการกล้วยติงกุจิเลอร์เช่นลุงเอเรโก้เป็นเบกโลเนบิโดติงเย่นาแก่ติงกุตูโรตีซาวเนปงยาเนียลาเลชิกนิทายาแต่ข้าหูเชลซีกาไคฮาเวโก้พออยู่บนตัวบอลตัวนี้มุยาบีเซซิมูเอาบีโร่คอมพลีทดีพีตัวเรื่อยมาเอริโจเซนี่เนตโรเย่นักขันลูเต้มาลอนซาโก้ปายาลิบากุเซงก์งับเปลี่ยนชาบีอาเมโซบายเนกาลิบากุเซงก์จูบันนี่เรื่อยมาเชลซีเบกาไคฮาเวย์เปียงชุยจีเทมาปาโรดดีพีดีกามาลีกูงับชาบีอาเมคุณนัสเซตันนี่เบชีเดนักขันลูฮาปายาลิบากุเซมางับตัวกษัยาบูชินีบาร์เชลซีฮาไคฮาเวย์สจูเยชินีอาลงกูส่งตัวบีเรื่อยมาคุดังกลันไรกูซาบีโรจูบันลาบีลัมเบกาดังกลันไรส์กูยันใจเดอังกฤษกามาพิจารณาเลยนะโพสชินนั้นเนี่ยเรากระซาลุยานในคำว่าลัมเบกาในเนื้อลูจินในคำว่าเชลซีเบกาซาบิโรจูบันนี่เดสโลท่าส่วนยังอังโกลูคันที่ยังนักการ์ยอบลูเล่แต่มาโมชินจอร์จินยูกูเบย์ยาวมาละถ้าการรถเชื่อซาจิอาเมต์แต่เทลิกรายสุยาลัมเบกาเชลซีตีเย่ดีกาหน้าเทียบบาร์เรหน้าเทียบพียงชุยจีคู่กูตัวทับบิโรจูบันนี่สุบิพบยาทับบาร์เรน้าอังกฤษพรีเมียร์ลีกมาที่ตันต์ลาเร่เวสต์บรูมดิงกาเชลซีเย่ไต่เส้นมูมิชิบาชวายโกเลจูบันนี่บาร์เร่นั่นแสดงว่าในยุโรปเดเบลเจียมกระทำการมาเสกันในคอบีเรกาตัวก้องก้องก็ล้มพิบูเชลซีเนี่ยตัวจริงจริงข้าชาทับไปไหมคุณเลชินีทายาตัวกูยองจีเนี่ยเวสต์บรูมการ์ตตัวกูซีส่งทางทางเดสสลาเวนบิลเย่ดิงกาคอบูจูบันเนี่ยขามาพยองชวยจีกูเชลซีกันนั่นแสดงว่าชาวแดนนั่นแสดงว่าเราซีตั้มทาร์เร่เลชินีทายาโรเชลซีเนี่ยกระทำการกูโรยองทงในบูตูจูบันนี่เดปะจังเลยสุดงกรามาเรียมยาจีขอทานเลยครับมาตุนี่เนี่ยกรามาช่วยกูรู้ตุยองชายามันนี่ท่าบ้าแต่เช่นนี้มาเบย์พายเรือบากูเซนดิงก้าไคฮาวะกูส่งชงตัวเด็กเจมส์เควินโวลาสุดเด็กกรามากูเลยส่งชงบีตุยองตัวเด็กดิงก้าที่มูนากูดิงบ้าและชินมูนากูดิงก้านิโกโควะไกนี่ท่าบ้านั่นสักชินี่เวชีเดตไทเซมูกูมูนากูก็ตั้งนั่นเซปีบาร์เรเควินโวลังกาคูลโลโลเซมาที่พายเรือบากูเซนตัวดิงก้าอาทายาเดตไทเซอาแต่เนี่ยกรามาเนี่ยกูส่งชงลายาบาบีน้าวแมนเชสเตอร์ยูไนเต็ดเย่ลุงเอกรามาMason Greenwood บอกคู่กับที่ตู้เย็นนิวเชลันเด็กกูจูจูจูเลยปาพี่เด็กพี่ดาดโรลีโอมาซีดาเด็กเกลือพรีเมียร์ลีกยาวลากันอยู่ตู้นี้เนี่ยยังเซลูชาร์เลย
ပြိုင်ဘက်တယောက်ဖြစ်တွေ့ရမှာသူငငယ်တွေကအားကြလေးစားရတဲ့ကစားမတယောက်နဲ့ပြိုင်ဘက်ဖြစ်ရင်ဆိုင်ရမှာသူအနေနဲ့အိမ်မက်တစ်ခုပဲလို့ပြောထားတယ်သူ့လိုပဲပြိုင်ဘက်အသင်းတွေအားလုံးကလည်းမက်ဆီလိုကစားမတယောက်ကိုချန်ပီယံလိဝင်ခွင့်ရမှာရှင်ပြိုင်ခွင့်ရမယ်အနေထားကနေအခုလိုမျိုးတွေးခွင့်ရတာဟာသူတို့အတွက်လည်းအိမ်မက်ဖြစ်တယ်ဆိုပြီးတော့မေဆန်ဂရင်းဝုဒ်ကပြောထားပါတယ်သူ့အနေနဲ့ကစားမတွေအားလုံးရဲ့အိမ်မက်ဟာမက်ဆီလိုကစားမမျိုးနဲ့တွဲကစားဖို့မက်ဆီလိုကစားမမျိုးနဲ့ရင်ဆိုင်ရဖို့ပြိုင်ဘက်အဖြစ်ရှိဖို့အသင်းပေါ်ဖြစ်ရှိဖို့ဆိုပြီးအိမ်မက်မှတ်ကြတာပါဒီလိုမျိုးမန်စီးတီးကိုပြောင်းနေဆိုပေမဲ့လည်းပရီးမီးယားလိဂ်ကစားသမားတွေအားလုံးရဲ့အိမ်မက်ပရီးမီးယားလိဂ်ပရိသတ်တွေအားလုံးရဲ့အိမ်မက်သူ့ကိုမျက်ဝါးတင်တင်ကြီးရှုခွေရတဲ့အကြောင်းကိုလည်းသူပြောထားတာပါနောက်အက်စတိုဗီလာအသင်းကတော့မန်ချက်စတာယူနိုက်တက်ရဲ့အရန်ကိုမားဆာဂျီယိုရိုမဲရိုကိုခေါ်ဖို့ကြိုးပမ်းနေပါတယ်လက်ရှိနေထားရ United နဲ့ Aston Villa ကြားမှာဆွေးနွေးမှုကတော်တော်လေးကိုအခြေအနေတိုးတက်လာပြီး United က Sergio Romero ကို Grealish ရဲ့အပြောင်းရွှေ့မှာအလိုက်ပေးကမ်းလှမ်းဖို့ကြိုးပမ်းနေ Villa ကတော့မဟုတ်ဘူးငွေသားကြီးနဲ့တည်တံ့ခေါ်ခြင်းနဲ့ပေါင်13တန်းလောက်နဲ့ခေါ်ခြင်းနဲ့ United ကလည်းအဲ့ဒီပြောင်းရွှေ့ခြင်းကိုသဘောကျတဲ့အခါမှာဒီပြောင်းရွှေ့လည်းဖြစ်လာနိုင်တယ်လက်တော့အခြေအနေရ Aston Villa အနေနဲ့တခြားကစားမတွေကို target ထားနေတဲ့အချိန် Jack Grealish ကိုလည်းသူတို့ဆက်ပြီးထိမ့်သိမ့်နေတယ်တကယ်လို့ရောင်းမယ်ဆိုရင်တော့ဘလောက်တိုင်းတာအထိရောင်းမလဲမရောင်းဘူးဆိုတာကို Aston Villa ဘက်ကစောင့်ကြည့်နေရတဲ့အနေထားပါနောက်တစ်ခုကအခုကျွန်တော်တို့ Manchester United စိတ်ဝင်စားနေတယ်ဒေယော့ဥပမခါနိုအကြောင်းပေါ့ United ဘုတ်အဖွဲ့ဂျာမန်မှာကိုပဲသူက Dree ဟာနှစ်ခုဖြစ်နေတယ်ဆုံးဖြတ်ချက်နှစ်ခုဖြစ်နေတယ်တစ်ခုကဒေယော့ဥပမခါနိုကိုဒီနှစ်ရာသီမှာခေါ်မှာလားနောက်တစ်ခုကနောက်ရာသီမှာခေါ်မှာလားမသေးကြဘူးဒီနှစ်ရာသီမှာခေါ်မယ်ဆိုရင်သူဟာပြောင်းရွှေ့ကြီးပေါင်တန်း60နဲ့80လောက်ထိပေးရနိုင်တယ်နောက်ရာသီမှာခေါ်ရင်တော့သူ့ရဲ့ယိုကြီးစာချုပ်အရပြန်ထိုးကြသွားရင်ပေါင်တန်း40လောက်နဲ့ရနိုင်တယ်ဒေယော့ဥပမခါနိုက2023ခုဒီစာချုပ်ချုပ်ထားတဲ့အခါမှာ United ရဲ့ဒီဘုတ်အဖွဲ့တာဝန်ရှိသူတွေအက်ဒဝူဒ်တို့ကအခုဆုံးဖြတ်ချက်ကိုမကြသေးဘူးနောက်နှစ်ရာသီမှာဆိုတော့ဈေးကျသွားနိုင်ပေမဲ့တခြားကလပ်တွေပါပါဝင်ပတ်သက်ပြီးခေါ်သွားရင်သူတို့အနေနဲ့တိုင်ပတ်သွားပြီးတော့ရန်ခက်ခဲသွားနိုင်တဲ့အတွက်ကြောင့်ဒီနေ့ရာဒီမှာလဲခေါ်ခြင်းနဲ့ဒါပေမဲ့ဒီနေ့မှာကပေါင်တန်း60လောက်သူတို့သုံးရမှာဆိုတော့သူတို့ဘက်ကလည်းစဉ်းစားတာပေါ့သုံးတင်လားမသုံးတင်လားဝယ်တင်လားဆိုတာကိုသူတို့စဉ်းစားနေတဲ့အနေထားပါနောက်တစ်ခုကတော့အာဆနယ်အသင်းက Real Madrid ရဲ့ကစားမ Dani Ceballos ကိုအငှားနဲ့ပြန်ခေါ်တဲ့အခါမှာအဲ့ဒီစာချုပ်ထဲမှာအပိသက်ဝယ်ယူခွင့်ဆိုတာကိုထည့်သွင်းထားခြင်းမရှိဘူးအာဆနယ်ကအပိသက်ဆိုတဲ့ပြောင်းရွှေ့ခြင်းမျိုးနဲ့ခေါ်ခြင်းနဲ့ option ကိုထည့်ခြင်းပေမဲ့ Real Madrid က No မင်းတို့ကိုအငှားပဲပေးမယ်လို့ပြောတဲ့အခါမှာအာဆနယ်ဟာ Dani Ceballos ကိုနောက်ထပ်တရာသည့်အငှားထပ်ကစားဖို့သဘောတူညီမှုရသွားပါပြီ။အာဆနယ်ကတော့ဂျိုးပန်ခဲ့ပေမဲ့အဆင်မပြေဘူးပေါ့။နောက်နျူကာဆယ်ကိုပြောင်းဖို့လုပ်ပြီးတော့မှဒလေးဖြစ်လာတဲ့ရော့ဟိုဒင်းအကြောင်းပေါ့။ဟိုဒင်းကနျူကာဆယ်ကိုပြောင်းဖို့လုပ်နေတဲ့ OK နေပြီ။အငှားနဲ့သွားကစားမယ့်အချိန်မှာနျူကာဆယ်အသင်းပိုင်ရှင် Mike Ashley ကကစားမတစ်တယောက်လိုချင်ရေးကစားမတွေကိုထောက်ရမယ်လို့ပြောတဲ့ခါမှာနျူကာဆယ်အနေနဲ့စတီဘရူးအနေနဲ့ကစားမတွေကိုအရင်ရှင်းထောက်ရအောင်မယ်သူတို့အနေထားရလဲကစားမတွေမရှင်းထောက်မနိုင်ချေဟိုးဒင်းကိုခေါ်လို့မရနိုင်ဘူးဆိုတော့အာဆနယ်အသင်းကလည်းလက်တော်ရဟိုးဒင်းရဲ့အပြောင်းရွှေ့ကိုတော့ဟိုးလုပ်ထားရတယ်နောက်တစ်ခုကအာဆနယ်အသင်းကအခုလက်ဆက်မှာဟာဆန်အဝါကိုရဖို့အတွက်ဟတ်တာဘယ်လရင်ကိုရောင်းချပြီးတော့တုံးနိုင်တယ်ဆိုတဲ့အနေထားပါလက်တော်အခြေအနေရအာဆနယ်ဟာသူတို့ရဲ့အဓိကကစားမညာနောက်ခံဟတ်တာဘယ်လရင်ကို Juventus နဲ့ Paris Saint-Germain ကလိုက်တဲ့အခါမှာသူတို့အနေနဲ့ရောင်းဖို့မရောင်းဖို့ကိုအရန်ကိုစဉ်းစားနေရတယ်တကယ်လို့ Bellerin ကိုရောင်းရင် Cedric နဲ့ Mainland Nine ရှိမယ်ဒါပေမဲ့ရောင်းရငွေတချို့နဲ့ Hassan Awar ရဲ့ Thomas Partey ရဲ့နှစ်ယောက်ထဲကတစ်ယောက်ဒါမှမဟုတ်ရှင်နှစ်ယောက်စလုံးတော်၎င်းဖြစ်နိုင်ခြေကိုသူတို့စဉ်းစားထားတယ် Mikel Arteta ကိုတိုင်ပြောထားတယ်လက်တော်မှာသူ့အနေနဲ့ကစားမ3ယောက်ကိုသူပြစ်မှတ်ထားတယ် Philippe Coutinho ရဲ့ Hassan Awar ရဲ့ Thomas Partey ရဲ့ဒီ3ယောက်ဒီ3ယောက်ဟာသူ့ရဲ့ transfer target လို့ပြောထားတဲ့အတွက်ကြောင့်ဒီကစားမတွေရဲ့အနာဂတ်ဒီကစားမတွေကိုရောအာဆနယ်တကယ်ခေါ်နိုင်ပါမလားဆိုတဲ့အနေထားဒါပေမဲ့သေချာတာတော့ Atletico Madrid ကစားမကအာဆနယ်ကိုပြောင်းခြင်းနဲ့ Hassan Awar ကလည်း Premier League ကိုလာခြင်းတဲ့သူတပြည့် Manchester City သာထက်ထက်ဝဝင်ကန့်လန်းနေတော့ City ကိုသွားနိုင်တယ်ဒါပေမဲ့အခုလောလောဆယ်မှာအခြေအနေရစောင့်ကြည့်ရမယ်အာဆနယ်ဘက်ကတော့လုံးဝကို3ယောက်တိ target ထားထားပါတယ်တယောက်လောက်ရရင်ရောအာဆနယ်အသင်းအတွက်တော်တော်ကိုကောင်းတဲ့ window တစ်ခုဖြစ်တွေ့ရနိုင်တာပါနောက် Manchester City ကတော့ခူလီပါလီနဲ့ Messi ကို finishing line ရောက်အောင် push လုပ်နေတဲ့အချိန်ဘယ်နောက်ခံလူတယောက်ကိုလည်းကြည့်နေတယ်မန်ဒီကိုသဘောကျတဲ့ဇင်ချန်ကိုသူတိတ်မကြိုက်ဘူးဖက်ကဆိုတော့သူကအခုလောလောဆယ်မှာရီဂလန်ပေါ့အခုဆဗီယာမှာအငှားကစားတဲ့ရီယယ်မက်ဒရစ်ကစားမလေးကိုစီတီဘက်ကစောင့်ကြည့်နေတယ်ရီဂလန်ကိုသဘောကျတယ်နောက်စန်တာဘက်ကခူလီပါလီကိုရပြီဆိုရင်သူတို့အနေနဲ့ဘယ်နောက်ခံလူတယောက်ဖြည့်ပြီးွားရင်တော့သူတို့အတွက်ဒီဘယ်လိုပြောမလဲနောက်ထပ်တတရာဂိုရမဖြစ်ဖြစ်ဖြစ်အရန်ဂိုရမတယောက်လောက်ကိုထပ်ပြီးခေါ်ဖို့စဉ်းစားထားတယ်။ဘာကြောင့်လဲဆိုတော့ Claudio Bravo ကအခု Real Betis ကိုအပြီးသက်ပြောင်းသွားပြီဖြစ်တဲ့ကြောင့်
โคโดมาเตียวเลยซิดีก็เปลี่ยนโหลดได้แต่ถ้าแลชิอเนถาพอสรุปแมนซิตี้เบกก็รีพอร์ตนี่ตลอดยามมาอติจาเตชามุတော့ไม่ရှိသေးဘူးအခုကျွန်တော်တို့ကြားထားတဲ့ report တွေမှာတော့သူတို့အနေနဲ့ဖတ်ဂွာဒီယိုလာ extension တိုးမယ်တကယ်လို့မက်ဆီကိုရမယ်ပြီးရင်ကူလီဘာလီရရင်သူတို့ transfer ကဒန်းဖြစ်ပြီပေါ့ပြီးရင်လိုအပ်ရင်တော့ဘယ်နောက်ခံလူတယောက်ထပ်ခေါ်မယ်ပေါ့တကယ်လို့ဆာဂျူအဂွဲရိုကအသင်းမှာဆက်ရှိဖို့မသေးကြဘူးဆိုရင်လိုထာရိုမာတီနက်စ်ကိုခေါ်မယ်ဆက်ရှိမယ်ဆိုရင်တော့လိုထာရိုမာတီနက်စ်ကိုနောက်ရာသီမှာပြန်ခေါ်မယ်ပေါ့ဗျာဒါ City ဘက်က plan ထားထားတဲ့ transfer plan ပါဒါကနောက်ဆုံးရအားကစားသတင်းတွေအကြောင်းပါခုလိုမျိုးပရိသတ်တွေနေနေလဲစိတ်ဝင်စားတဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရှုအားပေးကြသူတွေအလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကိုမတ်မှာလည်းဝင်ရောက်ပတ်ချက်ပေးနိုင်ပါတယ်လိုအပ်ချက်တွေသိလိုတာတွေကိုလည်းမေးမြန်းတောင်းဆိုနိုင်ပါတယ်လို့ပြောရင်းနဲ့ကျွန်တော်တို့ရဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအလုံးကိုကျေးဇူးတင်ပါတယ်ဗျ